လည်းပြောတင်ဆက်ပေးချင်တာတော့ဒီတင်မင်းတမန်ယထာလန်ပေါ့ဒီမှာဆိုလို့ရှိရင်ဒါအကုန်လုံးလည်းပဲတိကျပါတယ်တကယ်ကိုပဲတမိုင်းဝင်နေရာတစ်ခုလည်းပဲဖြစ်ပါတယ်ခင်ဗျဒီတင်မင်းတမန်ယထာလန်မှာဆိုလို့ရှိရင်အခုဆိုရင်ဒါပြတိုက်ပေါ့နော်စတင်ဖွင့်လှစ်လိုက်တယ်ဆိုတဲ့အကြောင်းအရာပါဒီဂျပန်ကစ်ကဖော်လုပ်ခဲ့တဲ့တင်မင်းတမိုင်းဝင်ပေါ့နော်တင်မင်းတမန်ယထာလန်မှာဆိုလို့ရှိရင်ပြတိုက်စတင်ဖွင့်လှစ်လိုက်တယ်ဆိုတဲ့သတင်းအကြောင်းအရာပါမွန်ပြည်နယ်တန်ပြူစီရက်ကနေထိုင်းနိုင်ငံကိုပေါ့နော်ဒါဆက်သွယ်ထားတဲ့ဂျပန်ကစ်တုံးကဖော်လုပ်ထားတယ်ပေါ့နော်တမိုင်းဝင်တင်မင်းတမန်ယထာလန်ရဲ့တမိုင်းဆိုင်ရာပေါ့နော်အမှတ်တမ်းပြတိုက်ဒါဟုတ်ဆိုရင်တော့ဒီလွတ်လပ်ရေးနေ့ဇန်နဝါရီလ4ရက်နေ့တုန်းကဒါဖွင့်လိုက်ထားလဲပဲဖြစ်ပါတယ်ခင်ဗျဟုတ်ပါတယ်ဒီသင်မင်းတမန်မီးရထားလမ်းပြတိုက်စီမံကိန်းကိုဆိုရင်တလမုံကုမ္ပဏီကနေနှစ်30ချစာချုပ်နဲ့ပဲလုပ်ပိုင်ခွင့်ရရှိထားတာဖြစ်ပါတယ်ဒီပြရိုက်မှာဆိုရင်ယထာလန်ဖောက်လုပ်ခဲ့စဉ်ကဖြစ်ရက်တွေဒါတွေနဲ့ပတ်သက်ပြီးတော့အမှတ်တမ်းတင်ထားတာတွေပကြီကားတွေနဲ့သမိုင်းစာတွေအစရှိတာတွေကိုလည်းပြသထားခဲ့ပါတယ်ဒါတွေအပြင်ဆိုရင်ပြရိုက်ရဲ့အပြင်မှာဆိုရင်လည်းယထာလန်ဟောင်းနဲ့မီးယထာဆက်ကောင်းဒါတွေအပါအဝင်ဂျပန်ခေတ်ကအသုံးပြုခဲ့တဲ့ပစ္စည်းတွေကိုပါပြသထားတာလည်းဖြစ်ပါတယ်အခုလက်ရှိမှာတော့ယထာလန်ကိုမိုင်ဝက်ပဲပြုပြင်ထားတာဖြစ်ပြီးနောက်ထပ်မိုင်ဝက်အထက်မှန်ပြုပြင်ပြီးခဲ့မယ်ဆိုရင်လာရောက်လဲပတ်တဲ့လူတွေအတွက်ကိုယထာလန်ကိုပါဒီပြေးဆွဲပေးမယ့်အစီအစဉ်ကိုပါပြုလုပ်သွားမှာလည်းဖြစ်ပါတယ်ဟုတ်ပါတယ်အခုဆိုရင်ဒါတင်မင်းတမန်ယထာလန်ကိုဒီပေါ့နော်ဒီမှာဆိုရင်ပြလိုက်စတင်ဖွင့်လှစ်ခဲ့တယ်ဆိုတဲ့အကြောင်းအရာပေါ့ဒီတင်မင်းတမန်ယထာလန်ကမြန်မာမှာလည်းမဟုတ်တကယ်ကိုပဲကမ္ဘာလည်းပဲကြော်တယ်ဘာကြောင့်လဲဆိုတဲ့အခါကျတော့ဒီယထာလန်ကိုဆိုလို့ရှိရင်ဂျပန်ခေတ်တုန်းကပေါ့နော်1942ခုနှစ်ဒါဇွန်လမှာစတင်ဖောက်လုပ်ခဲ့တာဖြစ်ပြီးတော့ဒီမြန်မာချွေးတက်သားအနေနဲ့8000ကျော်ဒါတည်ဆုံးခဲ့တယ်လို့ဒီမဟာမိတ်တပ်ဖွဲ့ဝင်1000ကျော်လည်းပဲဒီယထာလန်ပေါ့နော်ဖောက်လုပ်စဉ်တွေမှာဆိုလို့ရှိရင်တည်ဆုံးခဲ့ရတယ်လည်းပဲဖြစ်ပါတယ်ဒါကြောင့်မို့လို့လည်းပဲဒီပြလိုက်ကပေါ့နော်ယထာလန်ဖောက်စဉ်ကတည်ဆုံးခဲ့တဲ့သူတွေသူတို့တွေနဲ့ဒီညမတမိုင်းဝင်ချွတ်တဲ့ဆူဆောင်းတဲ့နေရာဖြစ်ပြီးတော့ဒီတံပြူစရက်ကိုလည်းပဲဒါနောင်လာနောင်သားတွေအပြင်ပေါ့နော်ကဘာတီအောင်ဒါဖွင့်လင်းခဲ့တာလည်းပဲဖြစ်ပါတယ်ခင်ဗျဟုတ်ပါတယ်ဒီစီမံကိန်းမှာဆိုရင်တော့ပြားလိုက်အပြင်ဟိုတယ်တွေအပါအဝင်နဲ့နောက်ပြီးအစားအသောက်ဆိုင်တွေဒါတွေပြင်ဆိုရင်ရိုးရအမှတ်တရပစ္စည်းဆိုင်တွေဒါတွေလည်းပါဝင်သွားမှာဖြစ်ပါတယ်ဒါကတော့တင်မင်းတမန်ယထာလန်နေရာဖြစ်တဲ့တံပြူစရက်မြို့ကိုကဘာလက်ခီးသားတွေစိတ်ဝင်စားနိုင်မှုအတွက်ပုံဖော်နေခဲ့တာဖြစ်တယ်လို့လည်းတာဝန်ရှိသူတွေကနေပြောကြားထားခဲ့ပါတယ်ဟုတ်ပါတယ်ဒီတင်မင်းတမန်ယထာလန်ကတကယ်ကိုပဲဒီတမိုင်းဝင်နေရာတစ်ခုဖြစ်တယ်လို့ပေါ့နော်ဒီ tourist တွေခီးသွားတွေအတွက်ကလည်းပဲတကယ်ကိုပဲစိတ်ဝင်စားတဲ့ဘွယ်နေရာတစ်ခုပေါ့နော် tourist destination နေရာတစ်ခုဖြစ်နေလည်းပဲဒါဆောင်ရွက်နိုင်ရမယ့်အခွင့်အလမ်းတစ်ခုလည်းပဲဖြစ်တယ်ပေါ့နော်ဟုတ်ပါ